ဒီမနက်မှာအစိုးရပိုင်းယူပီအေလေးချောင်းလိုင်းကလေရင်တစင်းကိုငါတို့လိုအပ်နေတဲ့လက်နက်ကြီးတွေတဲတဲ့နေရာမှာအသုံးပြုဖို့အတွက်အပိုင်စီးရမယ်။ကျုပ်ကတော့တငယ်ချင်းရဲ့စိတ်ဓာတ်နဲ့ယုံကြည်ချက်တိုင်းတသားတယ်ပဲအစိုးရစီကအပိုင်စီးရပါမယ်။လေရင်အပိုင်စီးတယ်ဆိုတဲ့ကိစ္စဟာကမ္ဘာပေါ်မှာဒီနေ့ထိမကြားဘူးသေးဘူးကွာ။ ကျုပ်ကတော့မတနေချလေးဝမဟုတ်ဘူးအော့စပေါ။ကလေးတွေအရွယ်ရောက်လာရင်လူတလုံးလူတလုံးဖြစ်ဖို့ပညာတတ်ဖို့လိုတယ်သမီးဒီအတိုင်းဆိုရင်ကလေးတွေရဲ့ဘဝဟာအမောင်းထဲမှာလမ်းပြောက်သွားနိုင်တယ်။ကျွန်တော်တို့ဘုဘုချင်းမိနေပြီဗျာ။ဟဲ့ရောက်တဲ့ရေးပေါ်ညားနေစိတ်နဲ့လာလည်းပဲရောက်နေလားမဖြစ်တဲ့သားစားသွားပြီးကွာ။ဟေးကျွန်တော်ကလည်းလက်ချင်ရတယ်တိတ်များနေပြီကွာ။ ခုချိန်ကစပြီးဒီလေးရင်ကျုပ်တို့အပိုင်စီးလိုက်။ ခုပဲတည်လိမ့်ရင်ကျုပ်တို့အပိုင်စီးလိုက်ပြီ။ခင်ဗျားသိရတာလေ။ကျုပ်ကတော့မလွတ်နိုင်ဘူးကိုကျော်လေး။ဟာအယူထားမဟုတ်ဘူးမကီးရ။မင်းယောက်ျားတင်းကျော်ကလူအော်ငါလူမျိုးဟာသူတို့ရဲ့အနာဂတ်ပန်းနိုင်တယ်ကြောက်စိမင်းသိလားတင်းကျော်။ तू အရန်ကောင်းမှာလားမလား။ဒီကရင်တော်လိုင်းရင်အောင်မြင်ရမယ်လို့သူအရန်ကိုယုံကြည်ထားတာ။စောကြယ်ဒီမှာလာ။ကျုပ်ရဲ့ဘဝကြီးရတယ်။ကျုပ်စိတ်
你弄，那是从贵人库背来的。你弄，别让大发家族。